dine jina so ne jina ro gmo gmo genetically modifying organs jano atwe chong ya pyo ma so jano ro ngai dong wa sa re sa taw de ne ngai dong wa sa re sa taw de ya do do ma mya ซาปิอาปิတော့တွေ့ရတယ်ជីလာပြီးတော့နောက်ပိုင်းမှာအထူးသဖြင့်နိုင်ငံခြားမှာစားတဲ့စားတောက်တွေတော်တော်များများစားတော့စားနေတာပဲဒါပေမဲ့အားမပြေဘူးအထူးသဖြင့်ဗမာပြည်ကလာတဲ့လူတွေเนาะဗမာပြည်မှာချက်သားဆိုရင်အင်မတန်မှအရသာရှိတယ်ဒါပေမဲ့နိုင်ငံခြားရောက်တဲ့အခါမှာချက်သားရဲ့အရသာမရှိတော့ဘူးပေါ့ရှုပ်ရှုပ်ဖြစ်သွားပြီเนาะဆိုတော့ genetically modified organs လို့ call တယ် GMO လို့ call တယ် GMO GMO ဆိုတော့ GMO က genetically modified organs သူတို့ ဘာလုပ်တယ်ဆိုလို့ရှင် တလိဆန်နေရှိက DNA ကိုယူခြင်းယူမယ် ဒါမှမဟုတ်တစ်ပင်နေရှိက DNA ကိုယူခြင်းယူမယ် ယူပြီးတော့အဲ့ဒီဥစ္စာကိုပေါင်းပြီးတော့သူတို့က genes အတစ်ကိုသူတို့လောက်တာပေါ့ new genes အဲ့ဒါကြောင့်ကို genes ကို modify လုပ်တယ်လို့ခေါ်တယ်သူရဲ့ original genes မဟုတ်တော့ genes ကို modify လုပ်တာဆိုတော့ဖျားလောကမှာဖန်ဆင်းထားတဲ့အဥ္စာကိုသူတို့ကသူတို့ထပ်ပြီးတော့ထွင်တာပေါ့တချို့ကောင်းတဲ့နေရာလည်းရှိပါတယ် ဒါပေမဲ့မကောင်းတဲ့နေရာကပုံပြီးတော့များတော့တွေ့ရတာဆိုတော့ GMO တွေကိုစားတဲ့အခါမှာဘာတွေဖြစ်လာတယ်လဲဆိုလို့ရှင်LG LG လို့ခေါ်တဲ့ဒီနှာခေါင်းရားရံတာတို့နောက်အင်မျိုးစနစ်တဖြည်းဖြည်းနဲ့အားနည်းလာတာတို့အဲ့ဒါမျိုးတွေတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ကဒီ GMO GMO product ဖြစ်ပါတယ်เนาะဆိုတော့တဘာဝမှာဖျားဖန်ဆင်းထားတာကိုလွန်ပြီးတော့လုပ်တဲ့အခါမှာကောင်းတာတက်ဆိုးတာကပုံပြီးတော့များတော့တွေ့ရတယ်အထူးသဖြင့်အဒီအစားတောက်တွေစားတဲ့အခါမှာအားမရှိဘဲနဲ့အားတဖြည်းဖြည်းနဲ့နည်းလာတော့တွေ့ရတယ်အဲ့ဒါကြောင့်မို့လူရဲ့တက်တန်းကိုကြည့်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့လူတွေတက်တန်းကတိုးလာတော့တွေ့ရတယ်ရှည်လာတာမဟုတ်ဘဲနဲ့တဖြည်းဖြည်းနဲ့တို
So, Nanga do Mamiaga, Ari Asada de Gomasabu or Tago Ubre Pia Tammy. Damn it, the Chunangandi, USA Power went to Chunangandi. Malobu Malobu's already GMO Sato to the company, the Apasam, Miaji Kodrua, Jenny Tari at Rajamalo, Tudoga Mueje in Anebono. Alu attack can you take your Malojum? So, Tudu Arajamlo di signing my chief resolution, a Satawe Kusan Kusan Ayaka and GMO food to better yard. Uma be subway with Thomas Roshan. Organic solution, Z to Mu GMO solution, Z to Mu GMO Pobido Zeta Tara. Zeta Tara is away at the Hopo, the Hopo, Macono. ကောင်းတဲ့စားတော်တယ်ဖြစ်တယ်ဆိုတော့ DGM ကတစ်ပင်တွေကိုကျွန်တော်တို့အမြင်မှာတော့တစ်ပင်တွေကိုပဲသူတို့ကလုတ်တယ်လုတ်ထင်တာပေါ့နော်ဒါပေမဲ့တစ်ပင်တွေမဟုတ်ဘူးသူတို့ကဥမာမင်းလူရဲ့ genes ကိုယူပြီးတော့ဝတ်ထဲထဲတာတော့အဲ့ဒါမျိုးတွေပေါ့နော်မလုတ်တင်မလုတ်ထိုက်တာတွေအများကြီးလုတ်တယ်တမချမ်းစာတွေမှာပြရတဲ့ခင်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း 2003 တောင်တော့အခုတော့တက်ခွဲကန်းနေမရှိ
ballo myo dilo james ko tharou ku de so lo shin ubo me talait san ne atutu nei de lu de talait san ne lat that de lu de paw no da ri tama chan sa ma ma lout phu atat ko da mi tha daw twei ya ba so ro lout de lu de shi de ho ho kick ho kha de ya dilo myo ho pocket ya lout de lu de shi de khwe ne mingla saung na lo chin de ne mingla saung na lo noa ne mingla saung na alo pocket ya lout de lu de shi de aku khit ma jaro tharou wa dilo myo di di james ko yu pi lo da khwe kan ne ma the pi lo tharou wa set de pou san ji ya atutu ba ba ma ma thu cha wo no so ro chano bama pi ma ni dong wa chano ro a myo tyak ka ba chano ba pyo le so ro thawra phaya imadama tana chin gyu na shi de ba no ba jaw mlo dama haung chan sa de ma lu de a mya yi ko tat da wo twei ya de le de no thawra phaya de law di tana chin gyu na shi de so lo shin ba jaw mlo lu de wo a mya yi tat de le de ba jaw mlo gaba yi ko yin ne lwan mo de le de no gaba yi ko gaba ji ya yin ne lwan mo ke bu de di taip pan a thaw tha yi le shin de so lo thawra phaya lu de ko chit lo shin ba jaw gaba yi ko yin ne lwan mo de le ba no ကျွန်တော်ရဲ့အမျိုးတယောက်ကအဲ့လိုကျွန်တော်ပြောတယ်ကျွန်တော်လည်းအဲ့လိုမရှင်းပြတတ်ဘူးဆိုတော့ထာဝရဘုရားတမန်ကျမ်းစာမှာပြန်ကြည့်ရင်ဘယ်အချိန်မှာကဘာကြီးကိုရေနဲ့လွှမ်းမိုးတယ်လဲဆိုလို့ရှင်နောဧခေတ်မှာလမ်းမိုးတော်တွေ့ရတယ်ဓမ္မဟောင်းကျမ်းထဲမှာပါတယ်စစ်ပင်စားတဲ့လူတွေကျမ်းစာကိုဝယ်ပြီးတော့ဓမ္မဟောင်းကျမ်းကိုကြည့်ဒါမှမဟုတ်အင်တာနက်ကနေပြီးတော့တိုက်ကြည့်တိုက်လို့ကြည့်လိုက်နော်ကဘာကြီးကိုဘုရားခင်ရေနဲ့လွှမ်းမိုးတဲ့အကြောင်းတွေအဲ့ဒီတမန်ကျမ်းစာမှာရေးထားတယ်ဓမ္မဟောင်းကျမ်းထဲမှာရေးထားတယ်ဆိုတော့အဲ့ဒီခေတ်မှာဘာဖြစ်တယ်လဲဆိုတော့လူတွေအကုန်လုံးကလူအစ်စ်မဟုတ်တော့ဘူးဘယ်လိုဖြစ်တယ်လဲဆိုတော့ဒီနှက်တွေနဲ့လူနဲ့မျိုးဆက်ပြီးတော့ရတဲ့ကလေးတွေဖြစ်တယ်သူတို့ကအယက်ဆိုလို့ရှင်လို့ရှင်လဲလူကတာမန်6ပေရှိရင်သူတို့က10ပေလောက်ရှိတဲ့ဥစ္စာတွေကြီးကြီးတွေပေါ့နော်အဲ့ဒါမျိုးတွေဒီနေ့ထိတဲ့အောင်ဥစ္စာသူတို့ရဲ့အယိုးတွေကိုတွေ့တယ်သူတို့ရဲ့အယိုးတွေကိုကဘာအနှံ့မှာတွေ့ရတယ်เนาะဥကောင်းကွန်ဆိုလို့ရှင်လည်းအကြီးကြီးတချို့ဆိုလို့ရှင်25အရက်25ပေလောက်ရှည်တဲ့ဥစ္စာတွေအဲ့ဒါမျိုးတွေတွေ့ရတယ်ဆိုတော့အဲ့ဒီခေတ်မှာဘာဖြစ်လဲဆိုတော့ဖယားသခင်ကလူတွေစောင့်ရှောက်ဖို့အတွက်ကိုနှက်တွေလွတ်တဲ့အခါမှာသူတို့ကမစောင့်ရှောက်ဘဲနဲ့အဲ့ဒီမှာလူမိမတွေကိုတွေ့ပြီးတော့ချောမောလာပါတာတွေ့တဲ့အခါမှာလူမိမတွေနဲ့သူတို့ကမေထုံမီဝဲပြီးတော့သူတို့ကလေးတွေထွက်လာတယ်အဲ့ဒီကလေးတွေကလူတစ်ပိုင်းနှစ်တစ်ပိုင်းနေပေါ့နော်ဟိုဟာဂျူလီတို့เนาะအဲ့ဒီလိုပုံပြင်နေအရင်တော့လည်းကျွန်တော်တို့ကြားဖို့မယ်ဂရိပုံပြင်မှာလူတစ်ပိုင်းနှစ်တစ်ပိုင်းနေအများကြီးထွက်လာတယ်ဆိုတော့လူရဲ့မျိုးဆက်ကပျောက်တော့မယ်အကုန်လုံးကအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဘုရားသခင်ကကဘာကြီးရေနဲ့လွှမ်းမိုးတာဖြစ်တယ်လူတွေရဲ့စိုးညစ်ခြင်းတွေများလာတဲ့အခါမှာဘုရားသခင်ကဘာကြီးရေနဲ့လွှမ်းမိုးတယ်လွှမ်းမိုးတာခြင်းအတိတ်ပဲပါလဲဆိုတော့လူရဲ့မျိုးစေ့ကိုကယ်ဖို့အတွက်ဖြစ်တယ်ဥပမာအဖေကျွန်တော်ဥပမာတစ်ခုပြမယ်ကျွန်တော်ကတရက်ပင်ကြိုက်တယ်ဆိုတော့တရက်ပင်ကိုကျွန်တော်စိုက်ထားတဲ့အချိန်မှာတခြားအပင်တွေကလာပြီးတော့ဩစာမျိုးပွားတယ်ဆိုတော့နော်ကြက်ကူးတယ်ဆိုတော့နောက်ဆုံးကျွန်တော်တရက်ပင်ရရှိမှာမဟုတ်တော့ဘူးဆိုတော့ကျွန်တော်ဘာလုပ်မလဲတခြားအပြင်နဲ့ကျွန်တော်နှုတ်ပြရမယ်မလားကျွန်တော်တခြားအပြင်နဲ့ကျွန်တော်နှုတ်ပြမှာပဲကျွန်တော်တရက်ပင်ကိုကျွန်တော်ဆက်ဆိုင်ပဲကျွန်တော်တရက်သီးစားလို့ရမယ်အဲ့ဒီသဘောမျိုးပဲဘုရားသခင်ကကြံတဲ့ဥစ္စာတွေအကုန်လုံးရှင်းပြရတယ်လူကိုကယ်ဖို့အတွက်ကိုလူရဲ့မျိုးစဉ်မျိုးဆက်ကိုကယ်ဖို့အတွက်ကိုနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့အခုကဘာမှာလူအများဆုံးကိုပဲတွေ့ရတယ်ဒီဟိုနှက်ဒီပါရီနဲ့မွေးပြီးတော့ဖြစ်လာတဲ့ဥစ္စာတွေပါတွေကရှိတော့ရှိမှာတိုင်းမဲ့အရန်ရှာမယ်เนาะဆိုတော့လူတွေကိုကယ်ဖို့လူရဲ့မျိုးဆက်ကိုကယ်ဖို့အဲ့ဒီလူရဲ့မျိုးဆက်ထဲကနေပြီးတော့မှကယ်တင်ဖြစ်တဲ့သူ့သားတော်သခင်ယေရှုကိုလွတ်ဖို့အတွက်ကိုလူရဲ့မျိုးဆက်ကိုထိမ့်သိမ့်ဖို့လိုတယ်အဲ့ဒါကြောင့်မလို့အဲ့ဒီမှာမိသားစုတစုရှိတယ်သူရဲ့နာမည်ကနော်အေးလို့ခေါ်တယ်နော်အေးရဲ့မိသားစုဟိုဖေကတင်မောကြီးကြီးဆောက်ခိုင်းတယ်တင်မောကြီးကြီးဆောက်ခိုင်းပြီးတော့နော်ရီမိသားစုကိုတလိဆန်နေရောအကုန်လုံးတစုံစီတင်မောတွေကိုဝင်တဲ့အခါမှာတင်မောပိတ်တယ်တင်မောပိတ်တဲ့အခါမှာရက်40တတိမိုးရွာတယ်မိုးရွာတဲ့အခါမှာကဘာကြီးတစ်ခုလုံးသူစေးကျော်တော့တွေ့ရတယ်ဆိုတော့
အဓိကပြဿနာဘာလဲဆိုတော့ဒီဒီလူရဲ့မျိုးဆက်ကပျောက်ပျောက်လူမတက်ဖြစ်သွားတယ်ဘာကြောင့်လဲဆိုတော့သူတို့ကဒီလိုမျိုးဒီနတ်ဆိုးဝိညာဉ်ဇိုးနဲ့လူနဲ့ရောပြီးတော့အဲ့ဒီမှာ genes ကိုပြောင်းတာပေါ့အခုလေဒီ GMO တို့ဘာလို့ဆိုတော့အဲ့ဒီလို idea မျိုးပဲဖခင်ကလှုပ်ထားတဲ့ဥစ္စာတွေကိုပြန်ပြီးတော့ဘောစာအာပြန်ပြီးတော့အထွန်းတက်တာပေါ့နော်ဥပမာအပြင်ကျွန်တော်ကအခုကားတစ်စီးဝယ်ရတယ်ဆိုတော့ Toyota Toyota အာ Toyota Camry တစ်စီးဝယ်လာတယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်မှဆယ်ကျော်တက်သားလေးတယောက်ရှိတယ်ဆိုတော့သူကသူသူဘာသာသူလဲဝယ်နိုင်တာမဟုတ်ဘူးကျွန်တော်ဝယ်လာတဲ့ကားကိုရလဲရတော့ဟိုပုံနေဆွဲဒီပုံနေဆွဲတကထပ်ပြီးတော့ပုံစံသူကြိုက်တဲ့ပုံစံနဲ့သူရှောက်လောက်တာပေါ့နော်အဲအဲ့ဒီပုံစံမျိုးပေါ့ဟော jeans ကို modify လုပ်ရဆိုတော့လဲအဲ့ဒါပဲဖခင်ကလှုပ်ထားတဲ့ဥစ္စာတွေကိုအကြီးရဲ့ချက်ပျောက်ပျောက်သွားအောင်ရှောက်ပြီးတော့လောက်တာပေါ့အဓိကတော့နတ်ဆိုးကအဲ့ဒီ noise ခစ်တော့ဆိုလို့ရှိရင်သခင်ယေရှုခရစ်တော်ဘုရားဒီလူလူထဲကိုဝင်လို့မရအောင်နောက်ဆုံး jeans တွေအကုန်လုံးရောပြီးတော့လူတယောက်မှမရှိတော့ဘူးဆိုရင်ဖခင်ကဒီထဲကိုဝင်လို့မရတော့ဘူးလူရဲ့မျိုးဆက်ကိုဖခင်ကကယ်လို့မရတော့ဘူးဆိုတော့လူရဲ့မျိုးဆက်ကလုံးဝပျောက်သွားတော့မယ်အဲ့ဒါကြောင့်မလို့လူရဲ့မျိုးဆက်ကိုထိမ့်သိမ့်တဲ့အနေနဲ့ရင်မွှန်းမိုးခြင်းဖြစ်တယ်ဆိုတော့ကျွန်တော်ရဲ့မိတ်ဆွေကျွန်တော်ရဲ့မျိုးတယောက်ပြောသလိုမျိုးဟလာဖခင်ကမုန်းလုံးလို့ရင်နဲ့လွှမ်းဖို့တာမဟုတ်ဘူးလူကိုချစ်လုံးလို့လူကိုကယ်ခြင်းနဲ့အတွက်ကြောင့်လို့ဒီနတ်ဆိုးဝိညာဉ်ဆိုးတွေရဲ့လက်ကနေကယ်ခြင်းနဲ့အတွက်ကြောင့်မလို့သူကနေပြီးတော့ဒီရင်နဲ့လွှမ်းဖို့ကခြင်းဖြစ်တယ်เนาะဆိုတော့အခုလည်းအဲ့လိုပဲကျွန်တော်တို့စားနေတဲ့စားတောက်တွေမှာမတန့်ဘူးအဲ့လိုမဂျင်းမို့ jeans တွေကိုအမျိုးမျိုးတခါတလေသူတို့ယူတဲ့ jeans တွေကဒီပိုးကောင်တွေရရှိရယူတဲ့ jeans တွေလည်းပါတယ်အဲ့ဒါမျိုးတွေယူပြီးတော့ဟိုရှောက်ရောဒီရှောက်ရောနဲ့ရှောက်လှုပ်ရှောက်လှုပ်တော့သူတို့စားရောင်းတဲ့အစားတောက်တွေမှာအမြတ်ရဖို့တခုပဲကြည့်တယ်လူတွေရဲ့ချမ်းသာရေးပါညာကိုတိကျမကြည့်တော့အဲ့ဒါကြောင့်မလို့အဲ့လိုမျိုးရောပြီးတော့သူတို့ရောင်းတဲ့ပစ္စည်းတွေကြောင့်မို့လူတွေကယောဂဖြစ်လာအောင်ယောဂဖြစ်လာတဲ့ခါကျရင်အဲ့ဒီ company တွေကပဲတခါထပ်ပြီးတော့ allergy နဲ့ပတ်သက်တဲ့ဆေးတွေကတက်ပြီးတော့ပြန်ပြီးတော့ရောင်းကောကိုကနံပါတ်၁သူတို့ရောင်းတဲ့မတန့်တဲ့အစားကိုစားရတယ်ပြီးလို့ရှိရင်ယောဂဖြစ်လာရင်သူတို့ရောင်းတဲ့ဆေးကိုကိုကတခါပြန်ပြီးတော့ဝယ်ပြီးတော့ပြန်တောက်ကြတယ်အဲ့ဒီပုံစံမျိုးနဲ့သူတို့လူတွေလုံနေတာအဲ့ဒါကြောင့်မလို့ဒီပြဿနာတွေကိုကျွန်တော်တို့ကာကွယ်ဖို့ဆိုတာတော့ဘုရားသခင်ရဲ့ပေးတဲ့ဉာဏ်ပညာနဲ့ဘုရားသခင်ရဲ့အကူအညီအများကြီးလိုတာပေါ့နော်အဲ့ဒါကြောင့်မလို့ဘုရားကိုတည်ဖို့လိုတယ်အဲ့ဒါမှဒီဒီဥစ္စာတွေဖြည့်ရှင်းနိုင်မယ်နော်မလို့ရှင်ဖြစ်နေတဲ့ဥစ္စာတွေကျွန်တော်ဘာမှတည်မအောင်လို့စားဖို့နေရင်လည်းကျွန်တော်ယုံလုံးယုံပန်းနေရင်လည်းလုံးပန်းနေရင်လည်းသူများအစိတ်အတောက်တွေရောင်းနေတာလည်းမတည်ဘူးကျွန်တော်တို့ဒီလိုပဲစားမယ်နောက်ပြီးတော့ organic ဝယ်စားမယ်ဆိုလို့ရှင်လည်းနှစ်ဆလောက်ဈေးကြီးတယ်ဒီလို GMO နဲ့လှုပ်ထားတဲ့ကြက်သားတစ်ကောင်ကသူတို့ဆေးထိုးတဲ့ကြက်သားတစ်ကောင်5ကြက်ဆိုရင်အဲ့လို organic ကြရင်သူတို့10လောက်ဖြစ်သွားပြီအဲ့ဒါမျိုးတွေဆိုတော့ကျွန်တော်အခုနားထောင်တဲ့ညီကိုမောင်နှမတွေကျွန်တော်ကြံပေးချင်တာတော့တခါတလေမှာအချိန်နေရစီးပွားရေးအဆင်မပြေတာတို့ဘာလို့မှနောက်ဆုံးဘာမှမစားလို့ရှင်တော့မှဟလာဘာပဲဖြစ်ဖြစ်ဒီလိုမျိုးဟို GMO food တွေစားတာပဲအာတော်တော့ပါပြီလို့တတ်မှတ်ကိုနှစ်သိမ့်လဲနှစ်သိမ့်ပါပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်ဖရာသခင်ရှိမှနီလန်းနေရှိတယ်ဒီလိုမျိုးအစိတ်အတောက်တွေစားနေမယ်သခင်ရှိကဘာပြောဆိုငါ့ကိုယုံကြည်လို့ရှင်နတ်ဆိုးဝိညာဉ်ဆိုးလက်ကနတ်ဆိုးဝိညာဉ်ဆိုးနိုင်ရတဲ့ခွင့်ပေးမယ်အစိတ်တောက်ပါတဲ့စားတွေစားတဲ့အခါမှာအစိတ်တောက်ကလွတ်မြောက်ခြင်းခွင့်ပေးမယ်ဘာပဲဖြစ်ဖြစ်ဖရာကိုယုံတဲ့အခါမှာဖရာကိုယုံတဲ့အခါမှာဖခင်ရဲ့ကောင်းချီးမင်္ဂလာခံစားရမယ်ဒီလိုမျိုးပြဿနာတွေရှိပေမဲ့လည်းအခက်ခဲတွေကိုကျွန်သွားနိုင်မယ်เนาะအဲ့ဒါကြောင့်မလို့ GMO စားတောက်တွေစားနေကြပြင်မယ်အားမငယ်ကြပါနဲ့ဒီစားတောက်တွေရနေတဲ့ဘက်ပြန်လဲပြီးလွတ်နိုင်ဖို့တကတော့ဖခင်သခင်မှာအစီအစဉ်ရှိတဲ့အကြံစီရှိတယ်ကျွန်တော်လည်းအရှိန်ထပ်ပြီးတော့ပြောဖို့အချိန်မရှိဘူးအဲ့ဒါကြောင့်မလို့ဘယ်လိုပုံစံနဲ့ဖခင်လုပ်လဲဆိုတော့နောက်ပိုင်းကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပြသွားမှာပေါ့เนาะဒီလိုမျိုးအစိတ်အတောက်တွေတည်းကနေဘယ်လိုပုံစံနဲ့ဖခင်ကပြန်ပြီးတော့ဟိုကယ်တင်တဲ့ဆိုတဲ့ဥစ္စာနောက်မှထပ်ပြီးတော့ပြောပြသွားမယ်ဒီနေ့တော့ဒီလောက်ပဲအရောက်စီတိုင်းကိုဖခင်သခင်ကောင်းကြီးပေးပါစေ။